အလုံးမဲမိင်္ဂလာပါရှင်မစ္စနာတည်ရင်ချာနေရဲ့ဇူလိုင်လ6ရက်နေ့ရီဒီယိုဆီစီကိုထိဆက်ပေးရမှာဖြစ်ပါတယ်စေကောက်စီဘက်ကနေစေချောင်းသူပြီးတက်ဆုပ်ခဲ့ခြင်းမရှိရင်တိုက်ပွဲပုံမှုပြင်ချမ်းပြီးအချိန်ကြာမြင့်နိုင်လို့ကေဝကန်ရည်တည်ရင်ပြန်ချာရည်တာဝန်ခံဗိုလ်မှူးကြီးနုဘူကပြောဆိုလိုက်ပါတယ်။ယဒီဥဒုအချိန်တွေအပြင်စဘာပင်ပို့ကြတာတွေကြောင့်မျက်စီဆုံးရှုံးမှုများခဲ့ပြီးလေယာဉ်လုပ်ငန်းဆက်လက်လုပ်ကိုင်ဖို့အတောင့်တတွေတွေ့ဝင်နေကြပါတယ်။စာရင်းနဲ့ဆုံရတည်ရင်နေ့ကိုထိဆက်ပေးရမှာပါကျွန်တော်တို့ဆီစီထိဆက်သူမင်းနေဖြစ်ပါတယ်။ ပြ encana တရင်ကြနေရဲ့အဂျင်ဘိုဘာနာနေတင်ဆက်ထားတဲ့တိုင်းအင်တာရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်ညနေ6:00နာရီကနေ6:00နာရီခွဲချင်းလိုင်းတူ 16MHz စကွန်တ္တမကွန် 3MHz ကနေနေစဉ်ဖမ်းယူနေဆက်နိုင်ပါပြီ။စကွန်စီဘက်ကနေစကြောင်းသောပြီးတက်ဆောက်ခဲ့ခြင်းမရှိရင်တပ်ပွဲပုံမှုပြင်ချမ်းပြီးအချိန်ကြောင်မြင်နိုင်လေတော့ကန်ဦးကန်ရဲ့တရင်နေပြန်ကြရေးတာဝန်ခံဘုံမှုကြီးနှုတ်ဘူကပြောစော်လိုက်ပါရယ်။စော်ဆိုင်အားဆက်လက်တက်ဆက်ပြီးမှာပါရှင်။ စစ်ကောင်စီဘက်ကစစ်ကြောင်းထိုးတာနဲ့တပ်စစ်သားမရှိခရင်တိုက်ပွဲတွေပြင်းထန်လာနေပြီးအချင်းကြမ်းမြင့်လာနေတယ်လို့ကချင်လွတ်လပ်ရေးအဖွဲ့အစည်း KOKA တင်းနဲ့ပြန်ချာရေးတော်ဝန်ခံပုံမူချင်းတော်ဘူးကပြောဆိုလိုက်ပါတယ်။ဒါကြောင့်ပြည်သူတွေအနေနဲ့တတိထာတော်လာဖို့နဲ့ရဲခါတွေโจတင်ပြင်းစင်ထားဖို့လဲပြောလိုတယ်လို့ပုံမူချင်းတော်ဘူးကပြောပါတယ်။ဆက်ပွဲကဘုသူ့ပြင်းနလမငိုင်းမင်းနီသင်းတို့တယ်လမ်းစန္ဒေယား စစ်ကြ <ours> <use> ောင်းတွေကတုံ့ဝိုင်းလမ်းငါယံကိုတိုက်ပွဲတွေကဆက်ဖြစ်လာနိုင်ပွဲရှိတယ်စစ်တပ်ကနောက်ဆုတ်တာစစ်ကြောင်းတွေရုတ်သိမ်းတာမျိုးရှိရင်တိုက်ပွဲကပြင်းထန်လာမယ်အချိန်ကြာမြင့်လာမယ်ပြည်သူတွေအနေနဲ့လည်းတည်တည်ထားတော်လာဖို့နဲ့ရိတ်ခါတွေစံစားတွေကိုကြိုတင်ပြင်ဆင်ထားရမယ် စလန်နဆက်ချာနီကစာပြီးဝိုင်းမောကမ္ပဏီလမ်းပိုင်းတလျှောက်စစ်ကောင်စီတပ်ဖွဲ့နဲ့ကချင်လူလယ်ရေးတပ်မတော် KYA တို့အချင်းတိုက်ပွဲတွေဆက်တိုက်ဖြစ်ပွားနေတဲ့အပြင် KYA ဌာနချုပ်အနီးမှာရှိတဲ့နမ်ဆန်ရန်ကျေးရွာဘက်မှာလည်းဇူလိုင်လ3ရက်နေ့ကနေစာပြီးလက်ရှိအချိန်ထိစစ်ကောင်စီကနေစစ်ကြောင်းထိုးနေတာကြောင့်တိုက်ပွဲတွေဖြစ်ပွားနေတာပါလက်ရှိဖြစ်ပွားနေတဲ့တိုက်ပွဲတွေဟာစစ်ကောင်စီဘက်ကစစ်ကြောင်းထိုးဝင်ရောက်လာမှုကြောင့် KYA ဘက်ကခုခံတဲ့တိုက်ပွဲဖြစ်တယ်လို့ပုံမှုကြီးတော်ဘူးကမချိနာတဲ့ channel ကိုအခုလိုဆက်ပြောပါဗျာ အဲဂျန်တဲ့နေဒီကြောင့်ခုနကထူဆောင်ဝမကြအောင်တော့နေခပ်နာကစားတဲ့မှာဂျန်နေတိုက်ပွဲကစစ်ကောင်စီဘက်ကနေဆာပြီးဝင်ရောက်တိုက်ခိုက်လာတဲ့အတွက်ဖြစ်လာတဲ့တိုက်ပွဲဟုတ်တယ်သူတို့ဆားလိုက်တဲ့တိုက်ပွဲဟုတ်တယ်တို့တို့ကြယ်ရင်ဘက်ကဆားလိုက်တဲ့တိုက်ပွဲတော့မဟုတ်ဘူးယမနေ့ဇူလိုင်လ5ရက်နေ့ကတော့နှမ်ဆန်ရံချေဘက်နှစ်ဖက်တည်းမြေပြင်ချင်းတွေ့တိုက်ပွဲမရှိပေမဲ့စစ်ကောင်စီကနေနှမ်ဆန်ရံပတ်ဝန်းကျင်နဲ့ KIO တင်းချုပ်နယ်မြေတွေကမိုက်ဆောက်ပါချေရဘက်ကိုလက်နက်ကြီးပစ်ခတ်တာတွေရှိခဲ့တယ်လို့လဲဗိုလ်မှုကြီးတို့ဗိုလ်ရပြောပြချက်အရတရားတရားပါ တပင်းလက်ရှိဝိုင်မွန်နဲ့ပုံမော်မျိုးဘက်ကစစ်ကောင်စီတပ်သားတွေနမ်ဆယမ်ဘက်နဲ့သေတုံးဒေတာဘက်ကိုစစ်ကြောင်းတွေဆက်တိုက်ထိုးနေပြီးမနေ့ကလည်းပုံမော်ဘက်ကအင်အားတရားလို့ရှိတဲ့စစ်ကောင်စီစစ်ကြောင်းဟာနမ်ဆယမ်ဘက်ကိုစစ်ကြောင်းထိုးဖို့တက်သွားကြတယ်လို့ပုံမော်ဒေတာခန်တဦးကပြောပါဗျာလိုင်ဇာခရိုင်အသွင်းစစ်ကောင်စီတပ်ကနေစေလုရှားမှုတွေဆက်တိုက်ပြုလုပ်နေတဲ့အတွက်ပြည်သူတွေအနေနဲ့သတိထားတော်ဖို့လိုင်ဇာခရိုင် KIO အုပ်ချုပ်ရေးယုံကလည်းဇူလိုင်လ4ရက်နေ့ရက်စွဲနဲ့အစာထုတ်ပြန်ထားပါတယ် စွေလိုက်တော့ယနေ့ကနေနှစ်ဖက်တက်တိုက်ပွဲပြန်လဲဖြစ်ပွားလာတဲ့အတွက်2018ခုနှစ်ကနေရာပြောင်းခဲ့ကြတဲ့နမ်ဆိုင်ယန်ဒီရာခန်ွေဟာနိဆိုင်ယာလုံချုံတဲ့နေရာတွေမှာပြောင်းလဲပြီးစစ်ပီးသိန်းရှောင်းနေရပါတယ်ဖီဒူ၂အနေနဲ့မိမိဒီရာမှာဖြစ်ပေါ်နေတဲ့တရင်ကြောင်းရတွေကိုပေးဖို့ channel ဆိုရင်တော့မချနာတဲ့တရင်ချန်နေရဲ့ messenger ကနေဖြစ်စေဖုန်းနံပါတ်099563393ဒီနေ့အတွက်ကိုဖြစ်စေဆက်သွယ်ပေးဖို့နိုင်ပါတယ် ရည်ရွယ်ဥဒုအခြေအနေတွေအပြင်စပားပင်ပိုကြတာတွေကြောင့်ပြစီစုံရှုံးမှုများခဲ့ပြီးလေယာဉ်လုံခြုံရေးလည်းလောက်ကင်ဖို့လီသိုလန်တခြားဝအတောင်တွေအတွက်မလို့ကူတော့ပါဘူးဒီသတင်းဆောင်ပါသူရိဆာကတက်ဆက်ပြီးမှာပါရှင့် ရတီဥတုအခြေအနေတွေရပြင်စပါပင်ပိုးကျတာတွေကြောင့်ပျက်စီးဆုံးရှုံးမှုများခဲ့ပြီးလေယာဉ်လို့ငတ်စစ်လက်လောက်ကံ့ပေါတောင်သူတွေဒုက္ခရနေကြပါပြီ။အဲ့ဒီတောင်သူတွေဟာတနိုင်းလီဒိုလန်တစ်ယောက်ကခြေရဝနေပီသူတွေဖြစ်ပြီးတော့အရင်နေ့တွေကလည်းလူဝင်အားငွေအားနဲ့အချိန်ပေးပြီးကျူစားလောက်ကံ့ခရရတဲ့လီတတော်များများဟာဒုက္ခမျိုးလင့်ထားတယ်လို့ဖြစ်မလာပဲပျက်စီးဆုံးရှုံးမှုတွေနဲ့ကြုံခဲ့ကြရပါတယ်။ အရင်ကစဘာဆုံရှုံသွားတဲ့ဓာဏွေကြောင့်အခုနှစ်မှာလည်းအရင်ကနေနီသူဖြစ်လာမှာကိုစိုးရင်ကြောက်ကြနေကြတယ်လို့ဒေတာခံတောက်သူတွေကပြောဆိုနေကြပါတယ်။ญาတိဥဒုအခြေအနေတွေကြောင့်တော့မက၊ကုန်စင်တို့မြင့်တဲ့ဓာရီကြောင့်ပါအခုနှစ်မှာတော့လေယာဉ်လုပ်ငန်းဆက်လက်လုပ်ကိုင်ဖို့အခက်တွေ့နေတဲ့အပြင်လာမယ့်နှစ်မှာဝိုင်းရဲအတွက်ပို့မိုခက်ခဲလာမှာကိုတနိုင်းပြည်သူလန်တဲ့ရှောင်းနေပြည်သူတွေစိုးရင်နေကြပါတယ်။ လီဒူလန်တဲ့ရှောက်ကလေယာဉ်လုတ်ကင်ဒူတွေဟာအရင်နှစ်တွေကစဘာပင်တွေပြည့်စည်သွားတဲ့အတွက်တချို့ရင်ထောင်စုတွေဆိုရင်အေခရာချိမရိတ်တိန်ပဲပိတ်ထားလိုက်ရတဲ့သူတွေရှိခဲ့တယ်လို့တနိုင်းလီဒူလန်ပေါ်ကရွာဒီရွာဖြစ်တဲ့တွန်ပောင်ချေးရွာနေတေတာခံပြည်သူတို့ကမြန်မာသတင်းချန်နယ်ကိုအခုလိုပြောပြလာပါဗျာ။ မရ <geon ing audio> <lab> ှ <Nicolas normal isation> ိလို့တော့သာတော့ဒါနံပါတ်ကဘယ်မှာမှမသိဘူးမမှတ်လို့ဘယ်တုန်းကမကွာဘူး။ဘနစ်ကစပါအဖုတွေအချင်းမိုးမရောပြီတော့စပါတွေအကုန်ခြောက်ကတ်သွားတယ်။မြက်ကပြန်ထူသွားတော့ရိတ်သိမ်းလို့မရတော့ဘူး။ဒီနေ့မှတော့မေလာနဲ့ဆွန်လာဆန်တွေမှနေရံပူသွားတော့ကြဲထားတဲ့ပြိုးတွေအကုန်လုံးမပေါတော့အခုတစ်ခါပြန်ကြဲနေရတယ်။ အခု ణి မှာလေရာတီဥသူပိုပြင်းတဲ့အတွက်တုံပေါင်းရွာရဲ့တုံပေါင်းတပုံကျော်လောက်စပားပြူးပင်တွေခြေထားပြီးဖြစ်ပေမဲ့ပျက်စီးသွားတဲ့အတွက်နောက်ထပ်တဲ့ချင်းပြန်ခြေထားရတယ်လို့ဆိုပါရတယ်။တုံပေါင်းချီရွာကလေတွေချဲရေအရလုံးအောင်လောက်ရှိတဲ့အတွက်သမန်းချီလေခွက်မှာရှင်ထေဆိုင်နီခနဲ့ပကန်ချီဂုံးပေါ်မှာဆိုင်နီပဲပြန်ပြောင်းလုပ်ကန်သူတွေများပြားနေပြီးတချို့လေရှင်တွေဟာရာတီဥသူနဲ့အရင်အနည်းမရှိတဲ့အတွေ့အကြုံပါတရွာလုံးပေါင်းရင်ဧက3500ဂျောရှိတဲ့အခြေကတရာဂျောလောက်နားချလိုက်ရပြီလို့အထက်ပါတုံပေါင်းဒေသခံရဲ့ပြောပြချက်အရယတိရပါရတယ်။ တစ်ဖက်မှာလည်းတနိုင်းလီတို့လမ်းပေါ်ကရွာတစ်ခုဖြစ်တဲ့ပနက်ရွာမှာလည်းလေထုံခတဲ့ရေကအကို6000လောက်ကုန်ကြပြီးထွန်ဆဲက6000လောက်အခြေရှိနေတဲ့အတွက်ငွေရေးကြေးရေးမတက်နိုင်တော့တာကြောင့်အခုနှစ်မှာတော့တရွာလုံးဘာမှတည်ရင်ထောင်စုလောက်ပဲလေလုံနိုင်တော့တယ်လို့ပနက်ရွာကတူကလည်းအခုလိုပြောပြပါဗောင်းတော့ဒါကုန်ကြစိကမချူ အဲ exactly ့ကြောင့်ပြောလို့ရုံရဲမနုံရွှတ်သွားဆောင်းမနုံကုမနုံနီရွှတ်သွားတယ်မကျော်ချကန်းကိုလို Allo nga ကုန်ချစိတ်ကြောင့်ရဲ့ကုန်စေးနှုံးနေ73ဆီတွေဆန်တွေမြင့်တက်လာလို့ဆက်လဲမခေါ်ရဲ့နွားနဲ့ထွန်ဖို့ကလည်းမရှိလယ်နဲ့ပတ်တဲ့ရင်ဒီနေ့တော့ပြတ်သွားပြီပေါ့ဘနဲ့ပြောမှအိမ်ချင်း20ကျော်လောက်ရှိပြီးဒေသခံတောင်သူတွေစိုက်ပျိုးတဲ့လေယကဟာ90ဝန်းကျင်လောက်ရှိတာကလည်းအခုနှစ်မှာတော့အရင်နှစ်တက်နိုင်တဲ့အင်းထောင်စုတခုလောက်ကပဲလေသုံးရီကလောက်သာလုံနိုင်တော့တဲ့အနေအထားဖြစ်သွားတယ်လို့ဆိုပါတယ် လျာလုံးငန်းလောက်ကင်ဖို့မတတ်နိုင်တော့တဲ့ပိနေပြွာရဲ့အင်ချေထဲဝတ်လောက်ဟာတောင်ရလျလုံးငန်းကိုပြန်ပြောင်းလောက်ကင်ကြပါမယ်။ရာတီဥဒ္ဓူပူပြင်းတဲ့အတွက်ဆိတ်ပြူသီးနှံတွေပြည့်စည်ကုန်တယ်လို့လည်းတီးရပြီးတစ်ဖက်မှာလည်းတစ်ဖက်တက်စီရေလှေရှားမှုတွေမချခဏရှိနေတဲ့အတွေ့အကြုံပါအစမပြေတဲ့ကြားကတောင်ရလျလုံးငန်းကိုစိုးရင်ကြောက်လန့်စိမ့်တဲ့လောက်ကင်ရတယ်လို့တီးရပါပါတယ်။ မြို့တော်စတဲ့ရေကိုလက်ရှိပေါ့စေတည်တည်ဝန်းကျင်ရှိနေတဲ့အတွက်အခုနှစ်လေလို့ဖို့မတက်နိုင်တော့တဲ့အင်တီရီယာအတွက်နောက်နှစ်တွေမှာဆံကိုပိုပြီးဈေးကြီးပေးဝယ်ရတော့မယ့်ဆိုရင်ဒုက္ခရောက်လာမှာကိုဒေသခံတွေစိုးရိမ်နေကြတာပါအလားတူရတီဦးတို့အခြေအနေနဲ့အရင်းနည်းရှိတဲ့အသေးချောင်းပါဟူကောင်ချောက်ဝမ်းလူသူလုံးပေါကနောင်မီဈေးရောင်းသူတွေလည်းလေယာလုပ်ငန်းဆက်လက်လုပ်ကိုင်ဖို့အခက်တွေ့နေကြရလို့သိရပါတယ် အရင်တွေကလည်းနောင်းမြေကြီးရွာကစပားတွေရာတီဥသူအခြေအနေနဲ့စပားပင်တွေနေတော်ပြီးပူချထားတဲ့အတွက်လေကရာကနန်လောက်ဖြည့်စီထားခဲ့တယ်လို့ဆိုပါရဲ။အခုနှစ်မှာလည်းရာတီဥသူပေါက်ပြန်းတာတွေကြောင့်ပါတောင်သူအချို့ရက်နာထားသူတွေရှိသလိုလေကတဝက်လောက်သာလိုကင်တော်သူတွေနဲ့အချားသူတွေကိုငားယံပေးလိုက်သူတွေရှိတယ်လို့နောင်းမြေဒေသခံပြည်သူတွေရဲ့ပြောပြချက်အရရတီရပါရဲ။ ဒီညကငားလိုက်တဲ့သူတွေတော်တော်များတယ်အရင်သေးမရှိလို့နှားလိုက်တဲ့သူတွေရှိတယ်။ရာဒီဥသူကလည်းမနစ်ကလို့ဖြစ်လာမှာလေ။ကြောက်တော့တချို့ကမလုပ်ရဲကြတော့ဘူး။ရာဒီဥသူကြောင့်စပားပင်တွေတော်တော်များများပျက်စီးဆိုးရှုံးတဲ့တောင်ကိုခံလိုက်ရတဲ့နောက်ထပ်နောက်မြေတောင်တူတွေပြပြချဲ့အရာမူလလေက30ရှိတဲ့အခြေက25ီကလှုပ်ချိန်စပားတည်းအနည်းဆုံး1000လောက်ထပ်ပိမဲ့မနစ်ကတော့330လောက်သာထွက်သွားတဲ့အတွက်ဆက်နဲ့800ချင်း800စရေတောင်မရတဲ့အတွက်400လောက်သာရိတ်သိမ်းနိုင်ခဲ့ရလို့သိရပါတယ်။ အရင်ကနောင်မည်ဒေသခံလေးလေလောက်တောင်သူအားလုံးဒီပါအနည်းနဲ့အများစပပင်ပြစီမှုတောင်ကိုခိုင်ခေကြရရလို့ဆိုပါတယ်အင်းချေစခုလောက်ကတော့ญาတိဦးသူအခြေအနေကြောင့်တဲ့တခြားအကြောင်းမျိုးမျိုးကြောင့်အခြားတောင်သူတွေကိုငាយံပေးလိုက်ကြရလို့ဆိုပါတယ်လက်ရှိနောင်မည်ကျေးရွာအတွဲ ငါယံပေးလိုက်တဲ့၄က300ဝန်းကျင်လောက်ရှိနေပြီးတော့ငါယံတူတွေဟာမြန်မာပြည်အလေပိုင်းကမိုလူမိုဟန်အိန္ဒိုကောလင်ပကဖြစ်တယ်လို့ဆိုပါရတယ်။ဒေသခံတောင်သူတွေရဲ့ပြပြချက်အရနောက်မီကျရဝဦးဆိုမအင်းချေ600လောက်ရှိပြီးတော့ဒေသခံတောင်သူတွေလောက်ကိုင်းတဲ့၄ကဟာ300ဝန်းကျင်လောက်ရှိတယ်လို့လည်းသိရပါတယ်။ ဒုထောင်မြို့နယ်အလံဝဲရီဒေတာရီပဲဆေးဝါးကူညီရေးလိုအပ်နေပြီးဆေးဝါးရရှိမှုနဲ့ရံပုံငွေခက်ခဲကြောင်ကျိလေဒေတာရီပဲနေလေးဆေးဝါးကူတာရာတွေကိုအရင်ကတည်းကမလို့ဆောင်နိုင်တော့ဘူးလို့ဘဏ္ဝင်းလူငယ်လူမှုကူညီရေးအသင်းကသိရပါဗန်ဝင်းလူငယ်လူမှုကူညီရေးအသင်းအနေနဲ့တရွာပြီးတရွာနေလေးဆေးဝါးကူတာရာတွေကိုမလို့ဆောင်နိုင်ပါမယ်အကူအညီတောင်းခံလာတဲ့သူတွေနဲ့တကြီးရွေးအိုတွေကိုကြီးရှုဆောင်ရှောက်တာတွေတော့လှုပ်ဆောင်နေတယ်လို့အသင်းတာဝန်ခံကမှတ်ကျနာတင်ကြားနိုင်ကိုဖြစ်ပါရယ်အရင်ကပဲတရားမှ၄၅၀၆၀၀လို့ပေါင်း၈၅၀၆၀လို့ပြောပါနော်တရားပြီးတရားနေလေး ကြတော့ကျွန်တော်တို့လည်းဒီရန်ပေါကရဲ့စက်ကတက္ကသိုလ်ဒါဗစ်တို့မလုံးနိုင်ပူတော်မျိုးနဲ့အလံဝဲရေးဒေတာတွေပဲမှာကျမရီဝန်ဆောင်နေအားနေတယ်လို့လေးလေးစဲဝကူတာမှုတွေလည်းရရှိရနေတဲ့အတွက်အဲ့ဒီဒေတာတွေပဲဝေဆဲအကူအညီတွေလည်းလိုအပ်နေတယ်လို့ဆိုပါရစေ ကူတောင်မှာကျွန်တော်တို့လက်လက်မြင်တဲ့နေရာတွေမှာစားပေါက်ရှိတဲ့ဟိုလေးပိုင်းအဟာရပိုင်းဆရာကြီးဆက်ချီဖူဖာစာမင်းနဲ့အဆင်းနဲ့ဆိုင်တဲ့ဆရာကြီးတို့ဆဲတော့အများကြီးလိုအပ်တဲ့ကူတောင်ဒီစားတော့ဘီဒင်းမှခြေခံစားတော့ကုန်နေစင်းတို့မြင့်တက်လာတာနဲ့အညီ සේ ဝစင်းလုံးတွေကလည်းမြင့်တက်တာနဲ့ရရှိဖို့ခက်ခဲတာတွေအပြင်ကုညီ၆၆ပိုင်းနဲ့အလူရှင်ဘွဲဆီရီယိုနေတော့တာကြောင့်လဲဂျဲလေးတဲ့တော်တွေပဲနေလေးစေဝကူတာတာတွေကိုအရင်ကလိုမလို့ဆောင်နိုင်တော့ဘူးလို့နေလေးစေဝကူတာတဲ့အဖွဲ့တွေဆီရချတိရပါပါ ကချနာသတင်းချ annel ရေဒီယိုအစီအစဉ်ကိုအပတ်စဉ်တနင်္လာနေ့ည8:00နာရီအချိန်တိုင်းမှာတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်စောင့်မျှော်နာဆင်နိုင်းပါပြီ။ကချင်းပြည်နယ်အတွင်းကနောက်ဆုံးရသတင်းတွေနဲ့အထူးစိတ်ဝင်စားစရာကောင်းတဲ့သတင်းလေးတွေကိုလည်းကချနာသတင်းချ annel Facebook စာမျက်နှာ၊ဒီချွန် net website တို့ကနေတင်ဆက်လေစောင့်မျှော်ကြည့်ရှုနားဆင်နိုင်ပါပြီ။